ျမ်းပြည်နယ်ရှိပိုင်းမာယောင်ခရိုင်မိုင်းမြို့ပြန်ကြိုင်းနယ်ပြည်သူဆက်ဆံရေးဦးစီးဌာနကကျင်းပပြုလုပ်တဲ့ကလေးအလုပ်သမားပတ်ရောက်ရေးအသိပညာပေးတော်ရှုဆွေးနွေးပွဲကိုယနေ့နာနာပိုင်းကအဆိုပါရုံးရဲ့လူမှုအခြေပြုဘူဌာနအစည်းအဝေးခမမှာကျင်းပပြုလုပ်ခဲ့ကြပါတယ်ဆွေးနွေးပွဲမှာပြန်ကြိုင်းနယ်ပြည်သူဆက်ဆံရေးဦးစီးဌာနစာကြည့်တိုက်လက်ထောက်တုံးဒေါ်နန်းကောင်ချောင်းနဲ့ရုပ်တံချွမ်းကျင်သောဦးနေဝင်းတို့ကယခုလိုပဲဆွေးနွေးခဲ့ကြပါတယ်မင်္ဂလာပါဦးနေဝင်းရေမင်္ဂလာပါဗျာယနေ့ကျင်းပမဲ့တောက်ရှိုးဆွေးနွေးပွဲလေးကတော့ကလေးအလုပ်သမားပါပြရေးအသိပညာပေးတောက်ရှိုးလေးပဲဖြစ်ပါတယ်ရှင်အသိပညာပေးတောက်ရှိုးနဲ့ပတ်သက်ပြီးမှဆွေးနွေးပေးပါအောင်ရှင်ဟုတ်ကဲ့ပါခင်ဗျာဒီနေ့ကျင်းပမဲ့အကြောင်းအရာလေးကတော့ကလေးအလုပ်သမားပါပြရေးအသိပညာပေးတောက်ရှိုးအနေနဲ့နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီတာဝန်ယူသည့်ကာလအတွင်းမြန်မာနိုင်ငံကလေးအလုပ်သမားပါပြရေးဆိုင်ရာအမျိုးသားကော်မတီ2023ခုနှစ်ဩဂုတ်လ24ရက်တွင်ပြည်ထောင်စုဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဥက္ကဋ္ဌအပါအဝင်36ဦးဖြင့်ဖွဲ့စည်းခဲ့ပါသည်မြန်မာနိုင်ငံကလေးသမားပပျောက်ရေးဆိုင်ရာအမျိုးသားကောင်စီစတမအချိန်လုပ်ငန်းညှိနှိုင်းစည်းဝေးကို2024ခုနှစ်ဇန်နဝါရီလ10ရက်မိုးလပိုင်းတွင်နေပြည်တော်ရှိအလုပ်သမားဝန်ကြီးဌာနအစည်းအဝေးခမ်းမ၌ကျင်းပပြုလုပ်ခဲ့ပါသည်။ပြစမအချိန်အမျိုးသားကော်မတီအစည်းအဝေးတွင်ဆုံးဖြတ်ချက်18ချက်ချမှတ်ဆောင်ရွက်ခဲ့ပြီးအဆိုပါဆုံးဖြတ်ချက်များအနက်စင်ဆက်မပြတ်ဆောင်ရွက်ရမည့်ဆုံးဖြတ်ချက်6ချက်မှအပကြံအချက်များဆောင်ရွက်ထားပြီးဖြစ်ပါသည်။ကလေးလူမပပျောက်ရေးရေးနဲ့ပတ်သက်ရေးအကောင့်တဲ့ပေါ်ဆောင်ရွက်မှုအပေါ်ပြန်လည်ကြည့်မိစုပေါ်ကမြန်မာနိုင်ငံတွင်ကလေးလူမပပျောက်ရေးဆိုင်ရာအခြေခံဘုဒ္ဓတများပြန့်ပွားစေရတဲ့အသိပညာနဲ့ဘုဒ္ဓတသုံးမြင့်စေခြင်းနိုင်ငံတကာစံညီစံညွန်းနဲ့အညီဥပဒေပြင်ဆင်ချက်ရေးဆွဲခြင်းကလေးလူမပြည်နာပေါ်ပေါက်ဖြစ်ခြင်းရန်ပြည်တော်စုအစ်စ်တိုင်းဒါကြီးပြည်နယ်စစ်ဌာနဆိုင်ရာအဖွဲ့အစည်းများ၏စွမ်းဆောင်ရည်မြင့်တင်ခြင်းတောင်းဝေးတောင်ဝတ်တရားများသတ်မှတ်ခြင်းအကောင့်တဲ့ပေါ်ဆောင်ရွက်ရမည့်လုပ်ငန်းစီမံချက်ချမှတ်၍တိုးတက်မှုကိုအကပ်ပြတ်ခြင်းဖြင့်ရေရှည်တွင်ကလေးလူသမားပြောနေပပျောက်စေရန်ဖြစ်ပါသည်မြန်မာနိုင်ငံကလေးလူသမားပပျောက်ရေးဆိုင်ရာအမျိုးသားအစ်စ်လုပ်ငန်းစီမံချက်ကိုကာလတူ5နှစ်လုပ်ငန်းစီမံချက်3ချိန်ဖြင့်ကာလရှည်15နှစ်လုပ်ငန်းစီမံချက်သတ်မှတ်ဆောင်ရွက်ရန်ရထားခဲ့ပါသည်ပထမကာလတူ5နှစ်စီမံချက်ခိုင်မာတိကျသောအခြေခံချက်လက်များကောက်ယူခြင်းအသိပညာပေးခြင်းနဲ့စွမ်းဆောင်ရည်မြင့်တင်ခြင်းပညာရေးနဲ့တက်မွန်ကြောင်းပညာအခွင့်အလမ်းများဖန်တီးခြင်းဥပဒေပိုင်းဆိုင်ရာပြင်ဆင်ရေးဆွဲခြင်းနဲ့အကောင့်တွေပေါ်ဆောင်ရွက်မှုပုံမူအကောင့်လုံစခြင်းအစိုးရဆုံးပုံစံဖြင့်ခိုင်းစေခံရသောကလေးလူများဖယ်ရှားခြင်းနဲ့ပြန်လည်ကုစားခြင်းမိသားစုအတွက်ပုံမူကောင်းမွန်သောတက်မွန်ကြောင်းအလုပ်ကိုင်းအခွင့်အလမ်းများရရှိစေခြင်းရည်မှတ်ချက်6ချက်ဖြင့်တည်ပြုခဲ့ပါသည်ကလေးတို့မှာပပျောက်ရေးအသိပညာပေးနဲ့ပတ်သက်ပြီးဒေါနန်းကောင်ကျော်ကဆက်လက်ဆွေးနွေးပြပါအောင်ဗျာ။ဟုတ်ကဲ့ရှင်။ဆက်လက်ဆွေးနွေးမယ့်အကြောင်းအရာလေးကတော့အာဆီယံတွင်လည်းကလေးသူငယ်များအပေါ်အကြမ်းဖက်မှုများအလုံးကိုစန့်ကျင်ခြင်းကလေးသူငယ်များအစိုးရဆုံးပုံစံအဖြစ်ခိုင်းစေခြင်းဆိုင်ရာမူဝါဒများကိုအရေးကြီးဦးစားပေးအဖြစ်ဆောင်ရွက်လက်ရှိပါတယ်။ထို့သောဆောင်ရွက်တဲ့နေရာမှာ No Child Behind မိတိကလေးများချမ်းနောက်ချမ်းမထားရလုပ်ငန်းစဉ်အောင်မြင်စေရန်အတွက်လူမှုအဖွဲ့အစည်းများကအလေးထားဆောင်ရွက်လက်ရှိနေဒီကိုလည်းလေ့လာသိရှိရပါတယ်။မြန်မာနိုင်ငံနေဖြင့်ကလေးအလုပ်သမားပပျောက်ရေးလုပ်ငန်းစီမံချက်အကောင့်တွေပေါ်ဆောင်ရွက်ရာတွင်ကလေးအလုပ်သမားပပျောက်ရေးဆိုင်ရာအသိပညာပေးဗဟုသုတကိုကလေးအလုပ်သမားကိုယ်တိုင်မှစ၍မိဘများထံထိရောက်စွာရောက်ရှိနိုင်ရေးအသိပညာမြင့်တင်ရေးလုပ်ငန်းများကိုအလေးထားဆောင်ရွက်လက်ရှိပါတယ်။ကလေးအလုပ်သမားရော့နေပပျောက်ရေးကိုအောင်မြင်စွာအကောင့်ထဲပေါ်နိုင်ရေးမှာကလေးများနဲ့ဆက်ဆက်နေတဲ့မိသားစုများအတွက်အလုပ်အကိုင်းအခွင့်အလမ်းများပေါ်ဆောင်ပေးရန်ဖြစ်ပါတယ်။ကလေးသူငယ်များရုပ်ပိုင်းနဲ့စိတ်ပိုင်းဆိုင်ရာဖွံ့ဖြိုးတိုးတက်မှသာနိုင်ငံတော်၏အနာဂတ်ကိုကောင်းမွန်စွာဖန်တီးပေးနိုင်မည်ဖြစ်တဲ့ကဲ့သို့စီးပွားရေးဖွံ့ဖြိုးတိုးတက်မှုလူနေမှုဘဝမြင့်တင်မှုပညာရေးဖွံ့ဖြိုးတိုးတက်မှုနဲ့တိုက်ရိုက်သက်ဆိုင်နေခြင်းကြောင့်မြန်မာနိုင်ငံကလေးအလုပ်သမားပပျောက်ရေးဆိုင်ရာအမျိုးသားအဆင့်လုပ်ငန်းစီမံချက်ရည်မှန်ချက်များကိုထိရောက်စွာအကောင့်အထည်ဖော်ဆောင်ရွက်ရာတွင်ရေရှည်စီမံကိန်းချမှတ်ဆောင်ရွက်သွားရမည်ဖြစ်သည့်အနည်းချုပ်ဆိုရသောမြန်မာနိုင်ငံတွင်ကလေးအလုပ်သမားပပျောက်ရေးအတွက်မိဘပြည်သူများအလုံးကပူးပေါင်းဆောင်ရွက်ကြရန်ဖြစ်ပါကြောင်းပြောကြားရေးနှင့်ညှိကုံချုပ်လိုက်ရပါတယ်ရှင်။ရင်းရိုက်ကူးပေးဖို့သူကျွန်တော်ကိုကိုနိုင်ပါ